နဲ့ကန်ပြီးတော့လူတွေရဲ့အသက်ဟိုးအိမ်စီးစိမ်အဲဘဝတွေကိုအဲ့လိုထိခိုက်နေတာလုပ်တယ်ဆိုတာအဓိကညံမရှိလို့ကရင်ပြည်နယ်ထဲမှာအာဏာသိမ်းစစ်တပ်နဲ့ကရင်တိုင်းဒေသလက်နက်ကိုင်တွေကြားတိုက်ပွဲတွေပြင်းထန်နေပါဗျ။အာဏာသိမ်းစစ်တပ်ကလက်နက်ကြီးတွေလေကြောင်းပစ်ကူတွေနဲ့အပြစ်မဲ့ပြည်သူတွေနေထိုင်တဲ့ရွာတွေထဲထိတိုက်ခိုက်နေတာပါ။ဒါကြောင့်ကရင်ပြည်နယ်တွေကစစ်ဘေးရှောင်အရေအတွက်ကတော့တနေ့ထက်တနေ့တိုးလာပြီးအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရပါဗျ။ရွာတွေကတိုက်ပွဲဖြစ်ရောရွာထဲမှာတိုက်ပွဲဖြစ်လာတဲ့အခါကျတော့လက်နက်ကြီးတွေကလည်းရွာထဲမှာတပုံပုံချတယ်ရွာနားတွေရွာသေးတွေနောက်တော့ကျွန်တော်တို့ကြီးရရဲ့ပတ်ဝန်းကျင်ဘူးဒီကပတ်ဝန်းကျင်ကလည်းပတ်ပတ်လေဟောဇာတောင်ရဆက်ခင်းလို့အလုပ်မရရှိကြတယ်လေရှိကြတဲ့အခါကျတော့အဲ့လိုမျိုးလည်းကြီးကြတော့အခါကျတော့ရွာထဲမှာလည်းကျွန်တော်တို့ရွာသူရသားတွေကနေလို့မရသလိုလုပ်ငန်းပိုင်းမှာလည်းပြင်မရမှနေလို့မလို့ဒီအတွက်ကျွန်တော်တို့ရွာသူရသားတွေကအခုဒီရှောင်းကြီးတော့လိုက်ပြီးတော့လွတ်လပ်တဲ့လက်နေကြီးချတဲ့လွတ်လပ်တဲ့နေရာတွေလိုက်နေရတာပေါ့အာနာသိစစ်တပ်ကအခုလိုလက်နက်ကင်ပြီးပြည်သူတွေကိုအနိုင်ကျင့်နေတဲ့လောက်ရဟာလူတွေမှာရှိတဲ့တဲ့အသိဉာဏ်ခေါင်းပါပြီးအတွေးခေါ်နှိမ့်ချနေတာကြောင့်မလို့နိုင်ငံရေးသုတေသီတွေကထောက်ပြပြောဆိုကြပါတယ်ဟိုဟာလက်နက်ကင်ပြီးတော့လူတွေရဲ့အသက်ဟိုးအိမ်စီးစိမ်အဲဘဝတွေကိုအဲ့လိုထိခိုက်နေတာလုတ်တယ်ဆိုတာအဓိကညံမရှိလို့ဒါကတော့အရှင်းဆုံးအတူတုံးပြောတာเนาะကျွန်တော်တို့ intelligent လူမှရှိရဲ့အဲ့အသိဉာဏ်ဆိုရဲဟာ fail ဖြစ်ရင်လူတိုင်းကဟိုပါအဲ့လိုလက်နက်ကင်အကြမ်းဖက်တယ်ဆိုရဲဟာဖြစ်လေဖြစ်တာရှိတာပဲလေအဲ့တော့ဒါကျွန်တော်တို့အဲ့အသိဉာဏ်နဲ့ဉာဏ်ပညာမှာအားနည်းသွားတဲ့အတွက်ကျွန်တော်ဒီလိုမျိုးအကြမ်းဖက်မှုဖြစ်တယ်ဆိုရဲဟာကဒါအခြေခံလူတော်အာနာသိစစ်တဲ့ရဲ့အကြမ်းဖက်လုပ်ရက်တွေကြောင့်ကရင်ပြည်သူလူထုအနေနဲ့စစ်ဘေးစစ်တမ်းကိုဘယ်လောက်ထိခံနေရလဲဆိုတာကိုကရင်စစ်ဘေးရှောင်တူကအခုလိုပြောပါတယ်ကျွန်တော်တို့ကဟို2021တလပိုင်းတလပိုင်းကနေပြီးတော့ပြီးနေရပြီ။အဲ့တမရေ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 ချီတော့နလပိုင်းမှာကျွန်တော်တို့ဥစားဒီမိစရာစခဥစားချောင်းကနားမှာကျွန်တော်တို့ရှောင်းလာတော့ပေါ့မရှောင်းလည်းမရတော့လို့ဆရာလည်းလက်နေကြီးရတဲ့ပုံပုံကြာနေတာရွာတော့အဲဒီကနေစပြီးတော့အခုယနေ့အချိန်ထိပဲဆက်ပြီးရှောင်းနေရတော့ပေါ့ကျွန်တော်တို့ရသေးရသားရအခုပွဲကြီးပွဲကောင်းတွေဖြစ်လာတဲ့အခါကျတော့လည်းလင်းပြည့်တဲ့တနတ်တွေပြူဟာကပြည့်တဲ့လက်နေကြီးတွေကျွန်တော်တို့လွတ်အောင်ဆိုပြီးတော့ဟိုရွာလူရသားလည်းအစူးကနေပြီးတော့သုံးစုအစိတ်စိတ်မှမှကွဲပြီးတော့သူကိုသူလို့အောင်ကိုလို့အောင်ပြဆောင်တိမ့်နေရတာပေါ့ယနေ့အချိန်ကြီးပေါ့မြန်မာနိုင်ငံနေရာအနှံ့ပြားကတော်လန့်နေသူတွေအားလုံးကိုအာဏာသိမ်းစစ်တပ်ကရက်ဆက်ဆုံးနီလန့်တွေတုံးပြီးအကြမ်းဖက်နှိမ်နင်းနေတာပါ။ဘာကြောင့်စစ်တပ်ကအပြစ်မဲ့အယက်သားပြည်သူတွေကိုရရဆက်ဆက်နှိပ်ဆက်တပ်ဖြတ်နေတာလဲ။ဒီလိုမျိုးမဲနေပဲနေဆိုတဲ့ဥစ္စာကနောက်တစ်ခုအရာကြည့်မယ်ဆိုရင်သူတို့ရဲ့ရက်တည်မှုသူတို့ရဲ့ existential ပေါ့เนาะကျွန်တော်တို့နိုင်ငံရေးရာရက်တည်မှုအစုအဖွဲ့ရာရှင်သန်နိုင်မှုအပေါ်မှာသူတို့ဘာသာသူတို့စိုးရိမ်စရာရှိလာတယ်ကြောက်လာတဲ့အတွက်ကြောင့်ကျွန်တော်တို့ဒီလိုမျိုးပို့ပြီးတော့ဟိုတိုက်ခိုက်မှုတုံ့ပြန်မှုပို့ပြီးတော့ပြင်းထန်လာတယ်နောက်ရက်ဆက်ကြမ်းကြုတ်မှုပိုများလာတယ်လို့ကျွန်တော်တို့ယူဆလို့ရတယ်သူတို့ရဲ့အဖွဲ့အစည်းကိုကဒီလိုမျိုးအခြေအနေရောက်လာတယ်ဒီလိုမျိုးဟာမျိုးမှာဒီလိုမျိုးတုံ့ပြန်တတ်တယ်တုံ့ပြန်လို့ရတယ်လက်ခံလို့ရတယ်ဆိုပြီးဟာသူတို့ဘာသူတို့သတ်မှတ်ထားတဲ့ဟိုတတ်မှတ်ချက်တစ်ခုသူတို့ရဲ့ယဉ်ကျေးမှုတတ်မှတ်ချက်တစ်ခုဖြစ်သွားတာကျွန်တော်အဲ့ဟာကကျွန်တော်တို့ပြဿနာရှိနေတယ်အာနာသိစတက်ကရဲနဲ့တက်မိသားစုဝင်တွေကိုလည်းတစားကန်ဖြစ်သုံးနေတယ်လို့ CDM အရာရှိစစ်သည်တွေကပြောဆိုလာပါတယ်ရှေ့တန်းမှာတိုက်ပွဲဖြစ်ရင်ရဲနဲ့တက်မိသားစုဝင်တွေကိုလူသားတိုင်းဖြစ်အသုံးပြုပြီးတော်လရင်အင်အားစုတွေကကလေးငယ်နဲ့အမျိုးသမီးတွေကိုတတ်ဖြတ်နေပါတယ်လို့နာမည်ပြအောင်ကြံစီနေတာပါဘူးရံအောင်ပြတိုင်ဝင်ဖြစ်နေပါတယ်ဆိုတဲ့နေရာတွေမှာမိသားစုတွေကိုမရမကဘောနော်ကျောင်းအောင်ခေါ်ပြီးတော့နေခိုင်းတယ်ဒီသားသမီးတွေအဲဒီမိန်းမတွေနောက်ပြီးကျရင်ကလေးငယ်လေးတွေအစားပေါ့နော်နေခိုင်းတယ်နေခိုင်းတော့ကျွန်တော်တို့အဲစခန်းနေပါတယ်တော့တိုက်ကြတယ်နော်ကျွန်တော်တို့ဒီကတော့ပြီးတိတ်မိုက်ကြတဲ့နေရာကျွန်တော်ပါလဲဆိုဒီမိကိုသားသမီးတွေဆိုတော့လူတိုင်းနေနေပေါ့နော်လူတိုင်းနေနေသူကအဲ့လိုမျိုးနေခိုင်းနေလောက်ခိုင်းနေပေါ့နော်အဲ့ကြတော့
ဟိုသူပြစ်ကိုပြစ်ပေါ့ဗျာဒီတိုက်ပွဲဖြစ်တာဆက်တဲ့ကြောင့်မှပြစ်ကြမှာပြစ်ရတဲ့ချိန်မှာဒီအလို့သမီးတွေဟိုထိမယ်နောက်ပြီးကြတော့ကလေးတွေကိုထိခိုက်မယ်ဆိုရင်သူကဒါဟုတ်ဒီမီဒီယာမှာပေါ့နော်မီဒီယာတွေပေါ်မှာနိုင်ငံသားရဲ့ဟိုရင်းမှာကျွန်တော်တို့ဒီတော်လိုင်းရေးဖွဲ့ရအကျန်းသက်သွားပေါ့နော်ဒီကလေးတငယ်တွေကိုတတ်ချက်နေပါရဲ့ဒီအမျိုးသမီးတွေကိုတတ်ချက်မှာအဲ့လိုမျိုးပုံစံတို့ကလုံးဆိုင်နေတဲ့ကြောင်းတို့ဒီပေါ့နော်ဒီရည်ရွယ်ချက်တွေနဲ့တို့ဒီအမျိုးသမီးတွေကိုလောက်ရရှေ့နောက်ပြီးကျတော့လက်နက်ကြီးနဲ့ပြတဲ့မီဒီယာရှုပ်ရဲ့နောက်ပြီးကျကျွန်တော်လုတ်ပါရဲ့ပေါ့နော်အဲ့လိုမျိုးနေနေသူတို့ဆွဆွဲတာရရှိတယ်ပေါ့နော်ဆွဆွဲတာအဲ့ဒါရည်ရွယ်ချက်ရှိရှိပေါ့နော်အဲ့တော့တော်လိုင်းကိုတန်တပ်မှာတင်ပါတော့သူတို့ရည်ရွယ်ချက်ရှိနေပြနိုင်ဖို့လုပ်နေရတယ်ကျွန်တော်အနေနဲ့ထင်တယ်ကြနိုင်ငံရေးအရတင်းရှောင်လာသူတွေကိုကင်ပီနယ်ထဲမှာခိုလုံခွင့်ပေးထားတာကိုလည်းအာဏာသိမ်းစစ်တပ်ကကျေနပ်ပုံမပေါ်ပါဘူးဒါကြောင့်ဒေသခံပြည်သူတွေနဲ့တိုင်းရင်းသားလက်နက်ကိုင်တွေကစိတ်ဝမ်းကွဲအောင်ကရင်ဒေသခံပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာပါလက်ခံတဲ့ဒေသတွေကိုအဲ့လိုထိုးနှက်ပြီးတော့အရန်ဒုက္ခပေးနေတဲ့ဥစ္စာပါကျန်တဲ့တို့လက်ခံခြင်းနဲ့ပူပေါင်းခြင်းနဲ့လူတွေကိုလည်းကြောက်သွားမလားဆိုရဲ့ရည်ရွယ်ချက်အဲ့ဒါကကျွန်တော်တို့သူတို့အရင်ကတည်းကလုပ်နေကြပုံစံနဲ့ကြောက်သွားအောင်နော်လှုပ်ပြလိုက်မယ်တတ်ပြလိုက်မယ်ဒါမှငြိမ်သွားမှထိရမှငြိမ်သွားမယ်လို့ကျွန်တော်တို့ယူဆခဲ့ပြီးတော့သူတို့လှုပ်လာခဲ့ရတာလေမြမအဲ့စစ်တပ်ကမိုင်းတောက်လျှောက်မှုသူကအဲ့အမှုကြီးတာအရန်တိတာနော်အဲ့တော့တော်ယုံတန်ယုံသူ့ကိုဆန့်ကျင်နေဆိုရင်ဖိနှိပ်ထားလိုက်မယ်နှိပ်ကွက်လိုက်မယ်အဲ့ဒါဆိုရင်ငြိမ်သွားမှာပဲဆိုတဲ့ပုံစံအဲ့တော့အဲ့လိုပုံစံမျိုးတွေနဲ့ကျွန်တော်တို့လုပ်နေပုံရတယ်ကိုယ့်ရဲ့ဒေတာတွေရောက်လာတယ်ဒုက္ခရောက်လာတဲ့သူလက်ခံလိုက်တယ်ဆိုရင်ကျွန်တော်တို့လက်ခံလိုက်ရင်ကျွန်တော်တို့ယူရတော့မီးရှို့ခံရတော့မှာဒါမှမဟုတ်ဘုံကျဲခံရတော့မှာပဲအဲ့လိုမျိုးဟာမျိုးစိုးရိမ်မှုတွေကိုကျွန်တော်တို့ရသွားစီလိုတဲ့သဘောနဲ့လုပ်နေရဆိုတဲ့ဟာလေကျွန်တော်တို့မြင်တာအာနာဒိစတက်ကအပြစ်မဲ့ပြည်သူတွေပေါ်ရည်ရွယ်ချက်ရှိရှိအကြမ်းဖက်တိုက်ခိုက်နေလို့အိုးရင်စွန့်ခွာထွက်ပြေးရတဲ့စစ်ဘေးရှောင်ရေအတွက်လည်းတိုးလာတာပါတိုင်းရင်းသားကလေးငယ်တွေရဲ့ပညာသင်ကြားခွင့်လည်းဆုံးရှုံးနေပါတယ်ဂျွန်လ28ရက်နေ့တည်ကုလသမဂ္ဂကိန်းကနန်းတွေရစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအိုးရင်စွန့်ခွာထွက်ပြေးရသူ9,500ခန့်အပါအဝင်မြန်မာတနိုင်ငံလုံးမှာပြည်ရင်းတရစွန့်ခွာထွက်ပြေးရသူဦးရေဟာစုစုပေါင်းတသန်းကျော်ထိရှိလာပါတယ်။ကရင်မျိုးသမီးစည်းရုံး KWO ရဲ့ဇူလိုင်လထုတ်ပြန်ချက်အရစစ်တပ်အာဏာသိမ်းပြီးနောက်ပိုင်း KNU ထိန်းချုပ်နယ်မြေတွေကကရင်စစ်ဘေးရှောင်ဦးရေဟာ13,000ကျော်ထိရှိလာတာပါ။